ရန်နာတို့ကြည်ဘူးသမားရဲ့80ရာခိုင်နှုန်းလောက်ကရှမ်းဘူဘူလိုက်ရဲ့ဘာသာပြန်ထားမှုတွေပြင်မဲ့တယ်လားသူကဝါသနာနဲ့အားလုံးကြည်သေးလို့လည်းစေနာရတာဗီဒီယိုတွေကိုဘာသာပြန်တင်ဆက်ပေးနေဟန်တို့တယ်သူဗီဒီယိုတွေမှာကြော်ညာရဲလို့လည်းမတွေ့မိသူကိုယ်ပိုင်ဝက်ဆိုက်ရှိပေမဲ့ဝက်ဆိုက်ကနေဝင်ငွေရအောင်ဆွဲခေါ်တာမျိုးလည်းမတွေ့မိလို့ပါကိုရီလိုဆိုရင်ကိုကြည့်ရပြီးရောပေါ့ဘာကြောင့်ချင်းကုန်ခံလှုပ်ရှုပ်ခံပြန်တင်ပေးနေ ਉ မှာလဲအခမတဲ့အစဲတောင်ခံနိုင်ရသေးတာမဟုတ်လားဒါပေမဲ့သူမှအဲ့ဒီစိတ်ရှိဟာမတူဘူးအစ်စ်ထွက်တိုင်းအများရန်လက်မနေသလိုအဟောင်းတွေကိုလည်းအချိန်ရတိုင်းပြန်ပြန်တင်ပေးနေတာတကယ်ကိုကျေးဇူးတင်မှုကောင်းနေတာ GPU Google Auto Translate မျိုးမဟုတ်ပဲတည်တည်ချာချာအသေးအဖွက် screen ကလေးတွေကစစနစ်ကြပြန်ဆိုတတ်သလိုစလုံးပေါင်းတပ်ပုံမှာအမားအင်မတန်နေတာမို့တချို့ဆိုရင်ရှိုင်းဘူးဘူလက်တယ်မှာကြည့်မယ်သူကမှဘာသာပြန်ကောင်းလားဆိုတော့အစွဲရှိသွားတာမျိုးတောင်တွေ့ဘူးတယ်တချို့ထင်ကြတယ် translate လောက်တာခုခေတ်ဘာကတ်တာမှာလို့ auto translate application တွေပေါ်တာပဲဟာကိုလို့ဒါပေမဲ့အဲ့ဒါလို့ auto နဲ့ပြန်ထားတဲ့စကားတွေကြည့်ဖို့မှာပါကြည့်ရတာဘလို့မအာရုံမလာဘူးထောင်းတောင်းနေမဟုတ်လားတချို့ကြတော့သက်ဆိုင်ရာပြန်လို့တဲ့ဘာသာစကားကျွမ်းရင်ရတာပဲလွယ်ပါတယ်လို့ပြောကြတယ်ဒီနေရာမှာဘာသာပြန်စအရေးများတဲ့စာရေးဆရာကြီးများတန်းတင်ကိုအခြားသူများကဘာသာပြန်ဆိုတာဘာခက်တာမှလို့သူတို့ရေးပြီးသားပြန်ရေးရတာစသည်ဖြင့်ဝေဖန်ကြတော့သူ့ဘက်ကနေအခြားစာရေးဆရာကြီးတွေကပြန်ခြေပထားတာလေးနဲ့ကိုကားကျင်တယ်ဘာသာပြန်ဆိုတာအင်မတန်ခက်တယ်လို့ဝေါ်ဟာရာတွေဒလိထုံးနိုင်နေရင်ကျင်းမှုတွေအ ਨੇ ဆုံးတိမိခေါမိမရှိရင်ဘာသာပြန်လို့မရပါဘူးရရင်လည်းဖတ်ရသူမှမချုံမွေးပါဘူးအထူးသဖြင့်မိခင်ဘာသာစကားကိုလုံးဝကျန်းကျင်နေမှဖတ်ရတာသို့မဟုတ်ကြည့်ရတာအရသာရှိတာပါဥပမာလူတွေကဒီလိုပါပဲပြောပြီးမိသွားကြမှာပါလို့ဓာတ်ရိုက်ဘာသာပြန်လို့ထွက်ကြလာမယ့်စကားလုံးကိုညီမတွေနားရဲရှော့ကနေဝင်သွားခြင်းချီမုံခုနှစ်ရက်ကက်ရွတ်ခုနှစ်ရက်ပါကွာလို့ပြန်လိုက်တာမျိုးဒီချိန်မှာလုတ်ကူလောက်ရမှာပဲလုတ်တာလုတ်ကွာအောင်မြင်မှာပေါ့မအောင်မြင်လဲဘာဖြစ်တာမှလို့ဆိုတဲ့စကားစုကိုသေမြေကြီးရှင်ရွှေထီးလို့ပြန်လိုက်ရင်ကိုရီနားမှာထင်းကနေမဟုတ်လားငါလဲဝယ်ပြီးရစတော့ရှယ်ယာစီတွေထိုးကြရောကန်ဆုလိုက်ပုံများကွာဆိုတဲ့စကားလုံးကိုတန်းဒီကြွေကကြီးနေကြိုင်လို့ဘာသာပြန်ကြတာမျိုးပေါ့တချို့များခက်ကလာအတုံးလေးတွေပါထည့်ထားတာကြည်ရင်ပြုံးမိတယ်ဥပမာတချင်းဆိုပြိုင်နေဆိုပါတော့မင်းဟာကချိန်ကီကိုလောက်တော့မကောင်းဘူးတဲ့ဘလောက်လာတော့ပြန်လာတာဘူးရင်မှာပြောတာကတခြားဒါပေမဲ့ဖတ်ရင်အတိတ်ပဲလဲပေါ်သလိုသဘောလဲကြမိတယ်စုံညီဟိုရဲ့နာမဝိပ္ပိတိတနာကိုပြန်လာတာဘလောက်လာတယ်ဥတူတူတဲ့ဥလဲလဲဖြစ်ဖြစ်အတတဖြစ်ဖြစ်ပြန်ရင်ညမဟောရာမှာနှိမ့်ကြတယ်နှိမ့်ချတယ်အရေးအောင်မျိုးဖြစ်သွားမှာမဟုတ်လားဒါလေးတစ်ခုတည်းနဲ့တင်ကို translator တွေကိုသဘောကျမိတယ်ဂင်ညုတ်ကူကိုမြန်ပေးထားတာကြားကြည့်တယ်ကြားတယ်မဟုတ်ဘူးနော်ကြားပေါက်ကလေးလည်းမဟုတ်ဘူးအာမန်ပါပါအရှိန်မြင်းမြင်းစကလုံးမြင်တာနဲ့ထပြေးရမလို့ပုံနေရမလို့မြင်အောင်သောင်းအောင်ပေးထားတာဒီလိုအခြားဘာသာစကားပြင်ကို့ဘာသာစကားကိုထဲထဲဝင်ဝင်ကြမ်းကြမ်းကျွမ်းကျင်သူတွေပြန်ရင်ကြည့်ရတာအင်မတန်အရသာရှိတယ်။ runner တို့အတွက်ကတော့ရှမ်းဘူဘူလတ်လို့ translator တယောက်ရထားတာတကယ်ရတနာပဲ။ translator လည်းဝါသနာနဲ့ကြည့်တယ်လို့ကြည့်စီလို့တဲ့စေနာရတာအချိန်ကုန်ခံလူပင်ပန်းခံတင်ပေးနေရပဲပဲ။သူတို့မှလည်းအတံမွေးဝမ်းကြောင်းအလုပ်တွေကိုစိတ်ပင်ပန်းခြင်းတွေရှိမှာပါ။ဒီတော့ runner တို့အနေနဲ့ကိုပိုင်ဆိုင်ထားတဲ့ရတနာတွေရဲ့တံမိုးကိုတီးလို့သူတို့ရဲ့စေနာကိုလေးထားကြောင်းပြန်လည်ပြသနိုင်မယ်နည်းလမ်းရှိပါတယ်။သူတို့ရဲ့ကိုယ်ပိုင် website တွေကိုနေ့စဉ်ခတခဏမြလူထောင်ကနားလောက်ပဲဝင်ရောက်ပြိမဲ့ဆိုရင်တော့သူတို့ကဒီကနေဝင်ငွေဖန်ပြီးရဲဒါကိုပဲအတမွေးဝင်ကြောင်းအလုပ်တစ်ခုလို့တစ်စိတ်မှမလုပ်ဆောင်နိုင်တာမဟုတ်ပါသူတို့လဲဝါသနာပါရာ translator လုပ်နေဘွားကိုအဆင်ပြေပြေဖြတ်သန်းနိုင်တယ်လို့ runner တို့အနေနဲ့လည်းအသစ်ထွက်တိုင်းကြည့်ရအဟောင်းတွေလည်းတောင်းဆိုရတာများဘာသာပြန်မှုတွေလည်းပိုဆန့်တဲ့ဘလောက်ကောင်းလိုက်မလဲလို့ပါဒါကတော့ရှိုင်းဘူဘူလိုက် running man အပိုင်းတွေတင်ပေးနေတဲ့ website လိပ်စာဖြစ်ပါတယ်အချိန်ရရင်10စက္ကန့်လောက်နေစဉ်ဝင်ကြည့်ပေးကြပါဦးသူကတော့တောက်ဆုံမှာမဟုတ်ပါဘူးဒါပေမဲ့ runner တွေရဲ့လေထမှုကိုတွေ့ရင်သူ PT ဖြစ်မှာပါသူပြောမှာပါမြတ်ဗုဒ္ဓပြောကြခဲ့ဘူးတလို့ပေါ့ကတိညုတာကတာဝီရီတဲ့ Jesus တည်တဲ့ခြင်းကလည်းမြင့်မြတ်သောစိတ်ဓာတ်တဏှာဖြင့်မင်္ဂလာတဘာပဲမဟုတ်ပါလားဒါကြောင့် runner တို့အနေနဲ့မမာတွေပြင်ချစ်စရာ translator တွေကိုလည်းမမေ့မလျော့ချစ်ခင်လေးထားတကြစေဖို့ရည်ရွယ်ရင်း